ဒီနေ့ဗီဒီယိုတော့ကျွန်တော်ရဲ့ message box ထဲကိုရောက်ရောက်လာနေတယ်ကျွန်တော်စိုးရိမ်တဲ့ message တချို့ကိုပြန်ပြီး reply လုပ်တဲ့ short video video အတူလို့ပြောလဲရပါတယ် Wait a minute ခါလီကျရင်ကျွန်တော်တခြားသူရဲ့နိုင်ရှင်ပြီးတော့ကိုကတော့သူတို့လောက်မိုက်ဘူး style မကြောက်ဘူးဝါရဲပိတ်နေဖြူရဲမဲတယ်ငွေကြေးပြည့်စုံမှုမရှိဘူးလူကျင်တယ်မသမျှဝယ်ပေးနိုင်တဲ့မိဘအတိုင်းဝန်းလည်းကိုမှမရှိဘူးဆိုတော့ဒီလိုမျိုးအတွေးတွေတွေးပြီးတော့ကိုကိုဝင်မကြတာအလိုမကြတာမျိုးတွေကျွန်တော်တို့ဖြစ်တတ်ပါတယ်ကျွန်တော်ကိုယ်တိုင်ကကျွန်တော်ရဲ့ဆယ်ကျော်သက်ဘောမှာဒီလိုမျိုးအများကြီးဖြစ်ခဲ့မှုတယ်လူတွေးတွေကတခါတလေဆိုရင်ကိစ္စမရှိပေမဲ့တချို့ခိုက်တက်နေမှာချိန်ကြာလာတတ်ပါတယ်ညဘက်တဲ့အိတ်မပြောတော့တာလူလူနေရင်စိတ်ပင်ပန်းဝမ်းနေတာပျော်စရာနဲ့ကြုံရင်တော့ပျော်စရာလို့မခံစားရတော့တာမျိုးတွေအထိဖြစ်လာတတ်တယ်ဆိုးလာတဲ့အခါကျွန်တော်တို့ depression လို့ခေါ်တဲ့စိတ်ကြယောဂဆိုဒီယောဂကိုတချို့တွေက silent ခေလာအတန်တိတ်ဥတ္တသမားချို့ရကြောက်လဲလုံးဝပျောက်ကင်းအောင်ကုသဖို့အရန်ခတ်တဲ့ယောဂလို့ပြောလို့ရှိတယ် depression ရဲ့အဆိုးဆုံးကတော့ကိုတက်ဖို့ထိစဉ်းစားတာပါပဲဆိုတော့ဒီဖနက်ကတော့ကိုကူကိုတက်တည်ဖို့ထိစဉ်းစားနေတဲ့သူတွေအတွက်ထုတ်ထားတဲ့ဖနက်ပဲဖြစ်ပါတယ်။ဒီတယောက် depression ဝင်ပြီးစိတ်တက်ကြနေတယ်ဆိုတော့အပြင်လူတွေတိဖို့တော်တော်လေးခက်ပါတယ်ကျောင်းတောင်းနဲ့လည်းမတူဘူးကျွန်တော် linking back အဖွဲ့ရဲ့ chester ဆိုလို့ရှိရင်သူကိုကိုကိုတတ်မသိခင်နိုင်ပိုင်းဒီသူမိသားစုနဲ့ပြပြရွှေရှင်နေနေခဲ့တယ်သူလီတုံးအကြောက်သူနေစဉ်ရက်ဆက်ငုံနေခဲ့တယ်တော့ဘဝမှာအဆင်မပြေတာတွေဆုံးရှုံးရတာတွေရှက်ဖို့ကောင်းတဲ့ကိစ္စမျိုးကိုယ်စီမလာဖြစ်တဲ့မျိုးတွေဖြစ်တတ်ပါတယ်ဒါကျွန်တော်မှမဟုတ်ဘူးကြည်နေတဲ့သူမှမဟုတ်ဘူးလူတိုင်းစီမှာဖြစ်တတ်တယ်ဆိုတော့ဒီလိုမျိုးဖြစ်လာတဲ့အခါခံစားရတာဒီကိုလည်းကျွန်တော်တို့အရင်ဒီဆုံးသူတွေလောက်ကလွယ်အပြင်လူတွေကတိတ်မသိဘူးဟိုတခါလေးအရင်ဒီဆုံးလူတွေတောင်သတိမထားမိတာမျိုးလည်းဖြစ်တတ်တယ်ပေါ့ကျွန်တော်အများအားပြောနေသလိုပဲခန္ဓာကိုယ်ထိခိုက်တာတက်စိတ်ထိခိုက်တာပိုပြီးကိုယ့်ရခက်တယ်အခုခေတ်လိုအခြေအနေမျိုးမှာဆိုဒါပိုဆိုးတာပေါ့ကျွန်တော်ရဲ့ message box ထဲမှာဆိုရင်စိတ်တက်ကြရယ်စိတ်အားငယ်တဲ့ဝမ်းနေတယ်အဆက်လုံးလုံးလုံးဝမမသိပဲလမ်းပြောက်လို့စိတ်ညစ်တယ်ဆိုပြီးလာပြောထားတဲ့သူတွေလည်းအများကြီးများအများကြီးပါပဲကျွန်တော်ပြောမယ်ဆိုရင်ဒီလိုမျိုးခံစားနေရတာတွေကလည်းတယောက်တည်းမဟုတ်ပါဘူးကျွန်တော် message box ထဲမှာတွေ့အများကြီးရှိတယ်ဆိုတော့ဒါပါအခုလိုမျိုး depression ရုတ်တရက်ကိုယ့်စီကိုရောက်လာပြီးကိုယ့်စီကိုဝင်လာပြီဆိုရင်ဘာလို့ရမလဲကျွန်တော်ကဖနက်တမဖနက်ကြိုက်တဲ့သူဆိုတော့ကျွန်တော်ဒီဖနက်တရားနေပဲစပြီးပြောပါမယ်ကျွန်တော်က storyline ကောင်းတဲ့ဖနက်တွေဆိုအရန်ကြိုက်တယ်ဒီဖနက်က point source ဆိုတဲ့ community နဲ့ Nike နဲ့ collaboration လုပ်ပြီးထုတ်ထားတဲ့ဖနက်ပါအဓိကတော့ depression ဝင်ပြီးဘဝမှာနေရတာမပြောတော့ဘူးစိတ်သက်ကြနေတဲ့ဆိုတဲ့သူတွေကိုကူညီဖို့ဆိုတဲ့အတိတ်ပဲနဲ့ထုတ်ထားတဲ့ဖနက်ပါဆိုတော့ဒီဖနက်ကိုထုတ်တဲ့ point source ရဲ့ leader John Rattray ကဒီ skate လောကမှာဆိုရှင် Maxi တို့ Ronaldo တို့လောက်ကိုအချိန်ဝါကြီးမာတဲ့ legend တရားပေါ့လေသူပိုတိုင်ကလည်းသူ့အသက်73နှစ်ရွယ်မှာသူ့အဖေပြီးသွားတယ်သူညီမလေးလည်းသူ့ရှိမှရင်ကိုကူကိုတက်တည်သွားတာဆိုတော့သူကိုယ်တိုင်လည်းကိုကူကိုတက်တည်ဖို့အချိန်ချင်းစူးစမ်းခဲ့ရတာနဲ့အခုလိုမျိုး skate လောကရဲ့ legend တရားဖြစ်လာတဲ့သူ suicidal thoughts တွေကိုကြော်ဖြတ်ပြီးဒီလိုမျိုးအောင်မြင်တဲ့သူတရားဘလို့ဖြစ်လာခဲ့လဲဆိုတာတွေကိုဒီဖနက်မှာထည့်ထားတယ်တော့ဖနက်နဲ့ပတ်သက်ပြီးတော့ကျွန်တော်အသိအများကြီးပြောတော့ဘူးဒီ colorway navy blueကိုကြောက်ကြိုက်တယ်အောက်မှာ transparent soul နဲ့ဒီနောက်မှာလည်း white soul set ရဲ့ question mark ထည့်ထားပေးသေးတယ်ဒီဘက်တည့်ရန်လုံးမှာအဓိကဖေးမဲ့ message ကိုတော့ဒီဖနက်ရဲ့ဘယ်ဘက်နဲ့ညာဘက်မှာထည့်ထားတဲ့ငှက်ကလေးတွေကအဓိကပတ်စိတ်ပေးမှာပါဘယ်ဘက်မှာငှက်က7 scene နေတယ်ညာဘက်မှာငှက်က skate scene နေပါတယ်ကိုကူကိုတက်တည်လိုက်တော့မယ်လို့အချင်းချင်းတွေးနေတဲ့အသက်73နှစ်ရွယ် John Rattray ရဲ့ဘဝမှာသူ့ကိုပြောင်းလဲစေခဲ့တဲ့အရာတစ်ခုရှိပါတယ်အဲ့ဒါကတော့သူစကိတ်ဆာစီးဖြစ်တာပါသူစကိတ်စီးရင်းနဲ့သူ့လိုရွယ်တူလူငယ်တွေထဲမှာသူ့လိုပဲကိုကိုကိုတက်တည်ခြင်းလောက်အောင်စိတ်ပြင်းထန်နေတဲ့သူတွေကိုသူတွေးခဲ့တယ်ဒီလိုပဲတရားတရားနဲ့ကို့မှာရှိတဲ့စိတ်ညစ်စရာအခက်အခဲတွေကိုပြောကြရင်းနဲ့တငယ်ချင်းတွေအုပ်စုလိုက်ကြီးရသွားတယ်ငယ်ချင်းတွေစိတ်ညစ်လာရင်စကိတ်စီးတယ်စပိန်စီးတယ်ရင်ထဲမှာခံစားနေရတဲ့တွေကိုတရားနဲ့ထုတ်ပြောကြတယ်ဒီလိုနဲ့ဒီ suicidal thoughts တွေကိုမတွေးမိတော့တဲ့အထီကိုရောက်သွားတယ်ညမှာကျွန်တော်ဒီဖနက်ကပေးခြင်းတဲ့ message white social community တခုလုံးကပေးခြင်းတဲ့ message ကိုပဲကျွန်တော် short to the point သွားပါမယ်တကယ်လို့ကို့မှာ depression ဝင်လာတာစိတ်ညစ်စရာမျိုးတွေကြုံလာပြီဆိုလို့ရှိရင်အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာတယောက်တည်းဘယ်တော့မှမနေပါနဲ့ community တွေကြားတဲ့တိုးဝင်မှာလူတွေကြားတဲ့တိုးဝင်မှာစကားတွေပြောပါစကားပြောစရာလူတငယ်ချင်းတယောက်တောင်မရှိဘူးလို့ခံစားနေရလို့ရှိရင်ဒီမျိုးမန်တေဟတ်နဲ့ပတ်သက်ပြီးတော့ကူညီပေးဖို့နှစ်သိမ့်ဆွေးနွေးပေးဖို့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေအများကြီးမြန်မာနိုင်ငံမှာလည်းရှိပါတယ်သူတို့တွေစီကိုလည်းဖုန်းဆက်ပြီးတော့ဆွေးနွေးလို့ရတယ်အဓိကတော့ကျွန်တော်တို့ခံစားနေရတာတွေကိုတယောက်ရက်ကိုထုတ်ပြောပြဖို့ပါပဲကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေတွေထဲမှာလည်းအရန်စိတ်တဲ့ကြစိတ်အားငယ်စိတ်ပင်ပန်းနေတဲ့လူတွေရှိရင်လည်းခါလီကြရင်ကျွန်တော်တို့အဆင်ပြေရလားလို့မေးပါကျွန်တော်တို့အများကြီးပြောကြမလို့ဒီခါလီအဆင်ပြေရလားဆိုတဲ့စကားတစ်လုံးဝတင်အောင်အများကြီးကူညီရရောက်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒီလိုမျိုးပဲ mental issue တွေအများကြီးကြားရတဲ့ရုံခွက်လာခဲ့တဲ့ကျွန်တော်ကြိုက်တဲ့ artist တယောက်ဖြစ်တဲ့ Billy Eilish ရဲ့စကားတွေနဲ့ပဲကျွန်တော်ဒီနေ့ video ကိုပေးသင်ပြစီ It doesn't make you weak to ask for help it doesn'tIt doesn't make you weak to ask for a friend, to go to a therapist. It shouldn't make you feel weak to
to ask anyone for help, and you should be able to ask anyone for help, and everyone has to help someone if they need it. Let me finish, I know you don't care.